ထိုင်းနိုင်ငံအနေနဲ့မြန်မာဒုက္ခသည်တွေကိုပြန်ပို့ဖို့စီစဉ်နေတယ်ဆိုတဲ့သတင်းတွေထွက်လာချိန်မှာပဲအခုဒီလက်ရှိအချိန်ဟာမြန်မာနိုင်ငံကဒုက္ခသည်တွေကိုနေရပြန်ပို့ရမယ့်အချိန်မတိုင်သေးဘူးလို့အမေရိကန်နိုင်ငံကြီးဌာနရဲ့ရွှေ့ပြောင်းနေထိုင်သူများနဲ့ဒုက္ခသည်များဆိုင်ရာ 2022年မြန်မာဒုက္ခသည်တွေကိုပြန်ပို့ဖို့စီစဉ်နေတယ်ဆိုပြီးတော့ဒီတလောကပဲထိုင်းမျိုးသားလူညွေးကောင်စီအကြီးအကဲကပြောသွားတာမို့လို့အချိန်ကြီးကဒီဒုက္ခသည်တွေအတွက်စိုးရိမ်စရာဖြစ်ခဲ့ရပါတယ် I think that the conditions don't yet မြန်မာဒုက္ခသည်တွေကိုမြန်မာပြည်ကိုပြန်ပို့ရမယ်အချိန်ကာလမရောက်သေးပါဘူးတကိစ္စနဲ့ပတ်သက်လို့လဲထိုင်းဆိုရနဲ့ညီနိုင်ဆွေးနွေးမှုတွေဆက်လုပ်နေပါတယ်ထိုင်းနိုင်ငံရဲ့ရပ်ဘက်နဲ့ဆစ်ဘက်အာဏာပိုင်တွေရဲ့စလုံးကလည်းမြန်မာပြည်မှာအခုပြောင်းလဲပါတယ်ဆိုတဲ့အခြေအနေတွေကနေဒီတဲ့ထင်ရှားသိတာတဲ့ပြောင်းလဲမှုမျိုးတွေပဲဖြစ်မချင်းတော့ဒီလူတွေကိုတင်းကျပ်ပြန်ပို့တ
ပွဲရလနဲ့အညီမြန်မာစစ်အသည်ဖွဲ့စည်းပြုတဲ့နောက်အိန္ဒိချင်းနိုင်ငံတွေအကြားမှာဒီမြန်မာနိုင်ငံဟာအပြောင်းလဲဘက်ကိုတာဆူနေပြီးချို့ကလည်းအပြောင်းလဲစတင်နေပြီလို့မြင်ကြပါတယ်။ဒါကြောင့်လည်းပဲအခုလိုဒုက္ခတွေတွေပြန်ပို့ဖို့ထိုင်းဘက်ကနေပြီးတော့စဉ်းစားလာတာလို့ယူဆပါတယ်။ A government can put on elections but that ဒီကောက်ပွဲနဲ့ဆိုရသည်ဖြစ်လာတာတွေကြောင့်မြန်မာနိုင်ငံထဲမှာတိသာထင်ရှားတဲ့ပြောင်းလဲမှုတွေရှိတယ်လို့မပြောနိုင်ပါဘူး။ပြောင်းလဲတယ်ဆိုတာအတွက်တိသာထင်ရှားတဲ့အထောက်အထားအချက်အလက်တွေအခြေအနေတွေရှိဖို့လိုပါတယ်။အမေရိကန်နိုင်ငံကြီးရုံးရဲ့ရွှေပြောင်းနေထိုင်သူများနဲ့ဒုက္ခသည်များဆင်ရဌာနအနေနဲ့ Burma Soldier ဆိုတဲ့မှတ်တမ်းရုပ်ရှင်ကားကို April 25ရက်နေ့ကအမေရိကန်နိုင်ငံကြီးဝန်ကြီးရုံးအတွင်းမှာပြသပါတယ်။မြေမြုပ်မိုင်းတံခံခဲ့ရတဲ့မြန်မာစစ်သားဟောင်းတအုပ်ရဲ့နိုင်ငံလှုပ်ရှားမှုနဲ့သူ့ရဲ့ဒုက္ခသည်ဘဝတစ်စိတ်တစ်ပိုင်းကိုပုံဖော်ပြသတာပါ။အမေရိကန်ပြည်တော်စုအနေနဲ့မြန်မာနိုင်ငံထဲမှာဖြစ်နေတဲ့အခြေအနေတွေကိုမပြတ်စောင့်ကြည့်နေသလိုပဲဒီဒုက္ခသည်တွေကိုလည်းအကာအကွယ်ပေးကူညီသွားဖို့အသင့်ရှိတယ်လို့ Mr. Schwartz ကပြောပါတယ်။အရေးကြီးတာကဒုက္ခသည်တွေမြန်မာနိုင်ငံကိုဘေးကင်းလုံခြုံစွာနဲ့ပြန်သွားနိုင်ဖို့အခြေအနေအချင်းကာတွေပေါ်လာဖို့ဖြစ်တယ်လို့ဆိုပါတယ်။ Many thousands of Burmese refugees have resettled ဒုက္ခသည်အများစုအတွက်တတိယနိုင်ငံတွေကိုခြေချပြောင်းရွှေ့နေထိုင်ရဖို့ဆိုတာဒုက္ခသည်ပြဿနာဖြေရှင်းရေးအတွက်အဖြေမဟုတ်ပါဘူးမဖြစ်မနေလိုအပ်ချက်ရှိတဲ့လူတချို့အတွက်တော့ဟုတ်ပါလိမ့်မယ်ဒါပေမဲ့ကမ္ဘာမှာပဲဖြစ်ဖြစ်မြန်မာကိစ္စပဲဖြစ်ဖြစ်ဒုက္ခသည်တွေတတိယနိုင်ငံကိုခြေချပြောင်းရွှေ့ဖို့ဆိုတာဒါအဖြေမဟုတ်ပါဘူးဒီဒုက္ခသည်တွေအနေနဲ့သူတို့နေရက်ကိုဘေးကင်းလုံခြုံစွာပြန်နေရေးအခြေအနေအချင်းကာဖြစ်လာဖို့ကိစ္စကအဓိကပါတကယ်တော့အမေရိကန်ပြည်အောင်စုဆိုတော့ကထိုင်းမြန်မာနယ်စပ်မှာရှိတဲ့မြန်မာဒုက္ခသည်တွေကိုသူ့ရဲ့နိုင်ငံတွေကိုအများဆုံးခေါ်ယူပေးနေတဲ့နိုင်ငံဖြစ်ပါတယ်။အခုလိုမျိုးအမေရိကန်ပြည်အောင်စုရဲ့နိုင်ငံခြားရေးဌာနရုံးမှာဒီ Burma Soldier လို့ခေါ်တဲ့မြန်မာစစ်သားဟောင်းလည်းဖြစ်တယ်။နောက်တစ်ခါမြန်မာဒုက္ခသည်လည်းဖြစ်တဲ့ကုမျိုးမြင့်အကြောင်းရိုက်ထားတဲ့ဒီရုပ်ရှင်ကိုပြသခြင်းအဖြစ်အမေရိကန်ပြည်အောင်စုအနေနဲ့ကမြန်မာပြည်ရဲ့နိုင်ငံရေးနောက်မြန်မာနိုင်ငံတွေကလူ့ခွင့်ရေးအခြေအနေတွေတင်မကပဲနဲ့မြန်မာဒုက္ခသည်တွေရဲ့အရေးကိုပါလေးပြီးပြီးတော့ဆောင်ရွက်သွားမယ်ဆိုတာထင်ရှားပါတယ်ခင်ဗျာ။ကျွန်တော်တားညိုဦးပါ။